ရှမ်းပြည်နယ်ရွေးကောက်ပွဲလုံခြုံရေးအတွက်အထူးရဲတပ်ဖွဲ့ကိုတာဝန်ပေးခန့်အပ်သွားမယ်လို့ဒီကနေ့တောင်ကြီးနယ်လာရှိုးမြို့တွေမှာပြည်နယ်ရဲတပ်ဖွဲ့ကသတင်းစာရှင်းလင်းပွဲတွေကျင်းပပြီးတော့ရှင်းပြခဲ့ပါတယ်။RFA သတင်းနောက်မမိုးကလျာကတင်ပြထားပါတယ်ရှင်။ရှမ်းပြည်နယ်မှာလာမယ့်ရွေးကောက်ပွဲအတွက်အထူးရဲတုံးနောက်၄၃၄ဦးခန့်အပ်မဲ့အပြင်လုံခြုံရေးလိုအပ်ချက်အရာပြည်ပခန